မင်္ဂလာပါရှင်ကျမတို့ဝန်ဒီပါဒီဗီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့တူအာကစားသတင်းတွေကိုရှုစားအောင်ပါရှင် တော်လိုင်းမှာပါဝင်တဲ့အနုပညာရှင်တွေရဲ့အနုပညာဖန်တီးမှုတွေကိုကာကွယ်ဖို့အာတစ်ချက်တာကိုဖန်တီးဖြစ်ခဲ့တာဖြစ်တယ်လို့ဒရိုက်တာနာဂျီကပြောကြားပါတယ်ဒီသတင်းကိုတော့ဝေဝေးပေးပို့ထားပါရှင်မြူးတော်လိုင်းမှာပါဝင်ပြီးအာနာရှင်ကိုဆန့်ကျင်လို့ကိုတိုင်မီကနေဆုံးခွာတင်ဆောင်နေရတဲ့အနုပညာရှင်အတွက်ပညာရှင်တွေကိုထောက်ပံ့ဖြစ်စေဖို့အာတစ်ချက်တာလို့မြည်ရတဲ့ထို့လိုတစ်ခုကိုဒ
ယ်လို့ဒါရိုက်တာနာဂျီကအတိတ်ရတာမိတ်ဆက်တဲ့သတင်းစာရှင်းလင်းပွဲမှာပြောပါရယ်ကျွန်တော်အဓိကရွေးချက်ကတော့ကျွန်တော်ရှောင်းလာတဲ့ artist နဲ့ကျွန်တော်ခက်ခဲရှိနေတဲ့ artist ကျွန်တော်တို့အနုပညာအလုပ်ဆက်လုပ်နိုင်ဖို့အတွက်ပေါ့နော်ရွေးပြီးတော့ကျွန်တော်တို့ကူညီဖို့အတွက်ကာဝယ်ပေးဖို့အတွက်ဆိုရင်ကျွန်တော် artist တားလေးကျွန်တော်တို့စပစ်ပါတယ်သူတို့နိုင်ငံမှာ rating system မရသေးဘူးကျွန်တော်တို့ censorship ဖြစ်ကျွန်တော်ဆက်သွားနေရတယ်ဆိုတော့ဒါကလည်းကျွန်တော်တို့ဥဆောင်ပြီးတော့ကျွန်တော်လောက်အောင်မှာ organization တွေကထွက်လာတဲ့ကျွန်တော် content တွေအားလုံးလည်းကျွန်တော်တို့ကိုယ်ပိုင်ပေါ့နော်ကျွန်တော်တို့ပြုစုထားတဲ့ကျွန်တော်တို့ rating system လေးရှိတယ်နောက်တစ်ခုကကြတော့ဒါ copyright ကိစ္စကျွန်တော်တို့ဒီ artist တွေရဲ့ intellectual property ကိုကျွန်တော်တို့ကာဝယ်ဖို့အတွက်ပေါ့နော်ကျွန်တော်တို့ဒါကလည်းဒါကကျွန်တော်ဆိုတော့တော်လိုင်းကြီးမပြီးပဲနဲ့မပြီးသေးခင်ကောကျွန်တော်တော်လိုင်းပြီးသွားရင်ရောဒါကျွန်တော်တို့ဆက်လုပ်ရမယ့်အလုပ်တွေပေါ့နော်အဲဆိုတော့အဲ့အလုပ်တွေနောက်ဟိုမှာဒီ artist တွေကိုကျွန်တော်ကူညီဖို့ artist တွေကိုကာကွယ်ဖို့ဆိုတော့ဒါကတော့ကျွန်တော်တို့တော်လိုင်းပြီးသွားလို့ရှိရင်ဒါဆက်လုပ်ရမယ့်အလုပ်တွေပေါ့ဟုတ်လက်ရှိမှာ artist shutter က20တနေရာမှာအနုပညာအလုပ်တွေလုပ်ကိုင်မှုနေရာနဲ့ထို့လိုရေးအတွက်လိုအပ်တဲ့ပစ္စည်းတွေနဲ့အတူစတင်မှာမှာစတင်ပြီးလေဘက်နေပြီဖြစ်တယ်လို့သိရပါတယ်ရုပ်ရှင်ဂီတာတပုံပကြီနဲ့ဖန်တီးမှုနုပညာရှင်တွေစုပေါင်းပြီးရုပ်ရှင်ဂီတာတွေဖန်တီးပြီးတော်လိုင်း channel တွေနဲ့လည်းချိတ်ဆက်လုပ်ကိုင်နေတာဖြစ်တယ်လို့သိရပါတယ်။လက်တလောမှာကြော်ညာတွေလည်းလက်ခံရိုက်ကူးနေပြီးလူငယ်တွေအတွက်ဂီတာသင်တန်းနဲ့ရုပ်ရှင်ဖန်တီးမှုသင်တန်းတွေလည်းဆက်ပြီးနေတယ်လို့ Artist Shutter ရဲ့တာဝန်ရှိသူတို့ကပြောပါတယ်။တို့ရဲ့အဓိကဒီ Artist Shutter ဆိုတဲ့အောက်မှာအဓိကအများကြီးရှိနေတာကတော့နုပညာရှင်တွေပေါ့နော်။ကျွန်တော်တို့က member တွေဒီဟိုတော်လိုင်းကာလာလည်းဖြစ်တယ်။လုံခြုံရေးကိုအထူးဂရုဂရုပြုရတဲ့ကာလာဖြစ်တဲ့အတွက်ကျွန်တော်တို့ကဟို public နဲ့တော့အလုပ်လုပ်ဖို့ဟိုခဲရင်နေသေးတယ်ပေါ့နော်လက်ရှိမှာကျွန်တော်တို့အလုပ်တွေအားလုံးကိုကျွန်တော်တို့က member only ပဲကျွန်တော်တို့ဒီ member တွေတည်တတ်မယ်ဟိုလုပ်မယ်ဆိုတော့မူဝါဒတစ်ခုတော့ကျွန်တော်တို့မှာရှိနေပေါ့နော်ပြီးတော့နောက်ချိတ်ဆက်ပြီးတော့လည်းကျွန်တော်တို့ music event ထုတ်လုပ်တဲ့လုပ်ငန်းတွေဒီ BN photo exhibition လိုမျိုးဟာမျိုးတွေပြီးတော့ကျွန်တော်တို့ဒီ film festival လိုမျိုးတွေလည်းအများကြီးဆက်လုပ်ဖို့ရှိတယ်ပေါ့နော် artist shutter ကို member ဝင်နိုင်မှုကအာဏာရှင်တွေနဲ့လုံးဝမပတ်သက်ဘူးအာဏာရှင်ကိုစန့်ကျင်နေတဲ့လူတွေဖြစ်ဖို့နဲ့ကိုယ်ရေးချလက်ဖောင်တစ်ခုဖြစ်ပေးုံပဲလိုအပ်တယ်လို့ရုံးဖွဲ့ရဲ့တာဝန်ရှိသူကပြောပါရယ်။ Artist Shutter ကနေဒရိုက်တာနာကြီးရိုက်ကူးပြီးဒေါင်းနဲ့ပိုက်ပြိုးသူတို့ပါဝင်တရုတ်ဆောင်လာတဲ့ဇလတ်တို့တကားပါဝင်ရုပ်ရှင်သုံးကားကိုလည်းနိုင်ငံတကာမှာပြသဖို့စီစဉ်ထားတယ်လို့သိရပါရယ်။ကျမတို့ဝေပါ။စကိုင်းမြို့ပိုတန်ရက်ွယ်ဈေးကြီးလက်မပေါ်မှာရှိတဲ့ Hello Mobile ဖုန်းဆိုင်ပိုင်ရှင်ကို PDF တွေထောက်ပံ့နေဆိုပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကစက်တင်ဘာလ19ရက်နေ့ညပိုင်းကဝင်ရောက်ဖမ်းဆီးခဲ့ပြီးဆိုင်ကိုလည်းချိတ်ပစ်လိုက်တယ်လို့မိသားစုနဲ့ရင်းနှီးသူတွေကပြောပါရယ်။ Hello Mobile ဖုန်းဆိုင်ပိုင်ရှင်ကိုဝေဖြိုးကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုထောက်ပံ့နေဆိုပြီးဖမ်းဆီးကနောက်တစ်ရက်မှပဲဆိုင်ကိုလည်းပြည်သူပိုင်အဖြစ်ချိတ်ပိတ်သိမ်းဆည်းခဲ့တာဖြစ်ပါရယ်။မလိုလားအပ်တဲ့သူတွေကတိုင်တန်းလို့ဖမ်းခံရတာဖြစ်နိုင်ပြီးဆိုင်ကိုလည်းချိတ်ပိတ်ုံနေမှာပဲဆိုင်ထဲကတံမိုးကြီးဖုံးတွေကိုလည်းယူသွားကြတယ်လို့ဖုံးဆိုင်ပိုင်ရှင်နဲ့နှိဆက်သူတို့ကပြောပါရယ်2022ခုနှစ်ဇန်နဝါရီလကလည်းစကိုင်းမြို့စိန်ကုန်းရက်ကွက်ကရင်ထင်းရဲတက်ချက်ကြီးမျိုးဝင်းရဲ့နေအိမ်ကို CDN ပြုတ်လုတယ်ဆိုပြီးစစ်ကောင်စီတပ်ကချိတ်ပိတ်သိမ်းယူခဲ့ပါသေးတယ်ရှင်မြန်မာနိုင်ငံမှာအာဏာသိမ်းနှစ်နှစ်ခွဲနီးပါးကြာစစ်ကောင်စီတပ်တွေအကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အပြစ်မဲ့ကြာဆုံးပြည်သူပေါင်း4098ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း24824ယောက်တိရှိလာခဲ့ပြီဖြစ်တယ်လို့နိုင်ငံရေးအကြီးအကဲများကုညီဆောင်ရှောက်ရေးတင် AAPP ကထုတ်ပြန်ပါတယ်အဲ့ဒီစီရင်ဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်စက်တင်ဘာလ22ရက်နေ့ထိ AAPP ကကြောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြာဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။မျိုးဥတော်လည်ရေးကာလအတွင်းဒီကနေ့ထိ19,252ယောက်လက်ရှိချုပ်နှောင်ခံရရဆဲဖြစ်ပြီးအဲ့ဒီထဲက8,366ယောက်ကတော့ထောင်ဒဏ်ချမှတ်ခံရရပါတယ်။တော်လိုင်းနဲ့ဆက်ဆက်ပြီးတည်တံ့ချမှတ်ခံရကအကျဉ်းတောင်နေတဲ့ထိမ့်သိမ်းခံရသူအရေအတွက်ကတော့108ယောက်ရှိနေပြီးမျက်ကွယ်တည်တံ့ချမှတ်ခံရသူ43ယောက်အပါအဝင်119ယောက်ကတော့မျက်ကွယ်ပြည့်တံ့ချမှတ်ခံရတာကြောင့်တည်တံ့ချမှတ်ခံရသူစုစုပေါင်း150ယောက်ရှိလာခဲ့ပြီဖြစ်ပါတယ်။လက်တလောအချိန်ထိဖမ်းဆီးခံရပြီးပြန်လည်လွတ်မြောက်လာသူဦးရေကတော့9582ယောက်ရှိခဲ့လို့သိရှိရပါတယ်ရှင်။
ကချင်ပြည်နယ်ဖားခန့်မြို့နယ်မှာစက်တင်မာလ၂၁ရက်နေ့ညနေပိုင်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေစီးနှင်းလာတဲ့မော်တော်ယာဉ်တစ်စီးပြစ်ခတ်တိုက်ခိုက်ခံရတယ်လို့ဒေသခံတွေကပြောပါရယ်။ဆိုင်းတောင်ကျေးရွာမှာလှည့်ကင်းလှည့်လာတဲ့ရဲတပ်ဖွဲ့ဝင်၅ဦးကိုအမည်မသိလက်နက်ကိုင်အဖွဲ့ကပြစ်ခတ်တိုက်ခိုက်တာဖြစ်တယ်လို့ဆိုပါရယ်။ ပြစ်ခတ်ခံရတဲ့ရဲတွေဟာမွေးရစီဝါရောင်းဝယ်တဲ့သူတွေစီကနေလိုင်းကျေးကောင်းနေတဲ့စိုင်းတောင်ရဲစခန်းကရဲတွေဖြစ်ကြပြီးပြစ်ခတ်မှုကြောင့်တအူးသေးပြီးနှစ်ဦးထိခိုက်ဒဏ်ရာရှိတယ်လို့ဒေသခံအမျိုးသားတအူးကပြောပါရယ်။ရဲတပ်ဖွဲ့ဝင်တွေဘက်ကတိုက်စုံမှုကိုတော့ DVB နေနဲ့တိကျအတည်ပြုနိုင်သေးတယ်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်လာလဲမတွေ့ရသေးပါဘူး။ပြီးခဲ့တဲ့2023ခုနှ
DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ Wendy ပါ